တော့ပဲအောင်နိုင်ပြီးတော့ထွက်တော်တွေရောက်သွားတဲ့အပေါ်မှာကိုကိုကြီးနေနဲ့ဘယ်လိုများသုံးသပ်နေပြီးပါတယ်လဲ။ဆိုတော့အရင်ဆုံးပြောရရင်နိုင်ငံရေးဆိုတာအမှုပညာတရား။အဲ့ဒါကျွန်တော်ပြောကြတာလေကျွန်တော်လည်းသိတယ်ရောက်40လောက်တော်တော်လေးသွားထိုင်ရုံနဲ့ဒီဖွဲ့စည်းပုံကိုမမြင်နိုင်ဘူးဥပဒေတစ်ခုခုကိုအတည်ပြုဖို့လုံလောက်တဲ့မဲရေးကြမရနိုင်ဘူးကျွန်တော်သိတယ်ဒါပေမဲ့ခုနပြောတဲ့အမှုပညာဆိုတဲ့သဘောကကျွန်တော်တစ်ချိန်လုံးကဘောလုံးကွင်းလိုကွင်းကြီးတွေမှာလူသိန်းနဲ့ချီပြီးတော့တက်တဲ့အစည်းအဝေးကြီးရှိတယ်တင်းစာတွေမှာပေါ်ပြတယ်လူသိန်းချီတဲ့လူလူထောက်ခံပွဲကြီးတွေပါညာဆိုပြီးတော့ပြောတယ်လူတွေရဲ့ကံတွယ်ထိတွေ့လို့မရတဲ့တံပိုးတွေလူတွေရဲ့စိတ်ဆန္ဒတွေမပါရင်အဲ့ကွင်းထဲသွားနေတဲ့လူသိင်္ဂနာကဟိုရုပ်ခန္ဓာကြီးတဲ့သိင်္ဂနာပဲလူတွေရဲ့တကယ်ထောက်ခံစိတ်ဆန္ဒမဟုတ်ဘူးဒါပေမဲ့စိတ်ဆွမ်းရင်ကြီးမားတဲ့လူတယောက်ကလူတစ်ထောင်ဖြစ်နိုင်တယ်တစ်ထောင်ဖြစ်နိုင်တယ်တစ်သိန်းဖြစ်နိုင်တယ်ဆိုတော့အဲ့ဒါကခုနပြောတဲ့အရေးတွက်တဲ့တိုင်းတာပြလို့မရဘူးဒါကနံပါတ်1တစ်ချက်နောက်တစ်ခုကဒီလွတ်တော်ကိုကျွန်တော်စမ်းသပ်တော့ဒီလူအစိုးတစ်ခုကိုတင်လိုက်တယ်ဒီလူ40ကပဲထောက်ခံပြီးတော့ကြံတဲ့လွတ်တော်တွေအားလုံးကအများအကန့်ကွက်နေတယ်ဆိုရင်အဲ့ဒီလွတ်တော်ကဘာဒီမိုကရေစီမှမရှိဘူးဆိုတဲ့သဘောပဲဒီလူ40တွေကတင်လိုက်တယောက်ကပဲဖြစ်ဖြစ်တင်လိုက်တဲ့အစိုးကယုတ်တိကြတယ်နိုင်ငံသားတွေအတွက်မဲဆန္ဒရှင်အတွက်လိုအပ်တဲ့အကျိုးဖြစ်ထွန်းမဲ့အစိုးမျိုးကိုတင်ပါလျက်နဲ့40ဘက်ကတင်လို့40ကပဲထောက်ခံပြီးတော့ကြံတဲ့သူတွေကဒါဆိုင်မှာလိုက်ကောက်ွက်နေရဆိုရင်အဲ့ဒီလွတ်တော်ရဲ့အရေးအသွေးကိုပေါ်ပြတယ်အဲ့တော့ဆိုလိုတာကလူ40တဲကပဲဖြစ်ဖြစ်တခြားပုံစံတွေကပဲဖြစ်ဖြစ်တိုင်းပြည်တွေအကျိုးရှိမဲ့အဆိုပြုချက်တွေတည်သွင်းလာပြီဆိုရင်တစ်ခဲနဲ့ဝိုင်းထောက်ခံပြီဆိုရင်တော့အဲ့ဒီလွတ်တော်ကဒီမိုကရေစီနှီးကြတဲ့လူလူကိုကိုစားပြုတဲ့လွတ်တော်လို့ဆိုတာအကဲဖြတ်ရတံမိုးဖြတ်ရဆိုတော့ခုနကပြောတဲ့ဖွဲ့စည်းပုံပြင်ဆင်ရေးပဲဖြစ်ဖြစ်လူလူတွေတကယ်အကျိုးရှိမဲ့ဥပဒေတွေကိုအတည်ပြုတဲ့နေရာအဆိုပြုတဲ့နေရာပါပဲဖြစ်ဖြစ်အဲ့ဒါကိုပြည်သူလူထုရဲ့အကျိုးစီးပွားဆိုတဲ့ခံယူချက်နဲ့ဆုံးဖြတ်မယ်ဆိုရင်40ကျော်ကျန်တဲ့လူတွေအားလုံးကတသဘောတည်းဆုံးဖြတ်တဲ့မဲခွဲဆုံးဖြတ်မှုဖြစ်သွားတယ်ဆိုတော့ဒါထူးခြားတဲ့ဥပဒေသားပဲကျွန်တော်တို့ဒါဆက်ပြီးတော့စမ်းသပ်ကြည့်ရမယ်စိန်ခေါ်မှုတွေပဲလို့ကျွန်တော်မြင်တယ်ဟုတ်ကဲ့ဟိုတုံဆန်းစုကြည်ကသူပါတီအနေနဲ့ယူကောက်ပဲဝင်မယ်ဆိုတဲ့အချိန်မှာအချက်၃ချက်ကိုအဓိကထားပြီးတော့ပြောခဲ့တယ်ဗောလေဆိုတော့ဥပဒေပြင်ဆင်ရေးနောက်အခြေခံဥပဒေပြင်ဆင်ရေးဥပဒေစိုးမိုးရေးနောက်ငြင်းငြင်းဆိုတဲ့အချက်၃ချက်ကိုပြောတော့သူလွတ်တော်တဲ့ကရောက်သွားတဲ့အချိန်မှာအဲ့ဒီအချက်၃ချက်ကိုတကမှန်တကယ်ကောင်ထယ်ပေါ်နိုင်လိမ့်မယ်လို့အသုံးသပ်မိတာကအဲ့ကျွန်တော်ပြောချင်တာကဒီလွတ်တော်တစ်ခုတည်းနဲ့နိုင်ငံရဲ့ပြဿနာအားလုံးမပြေရှင်းနိုင်ဘူးဘာကြောင့်လဲဆိုတော့အဲ့ဒီလွတ်တော်ကကျွန်တော်တို့အမြဲတမ်းအရင်ပွားစရာဖြစ်တဲ့ဒီ2008ဖွဲ့စည်းပုံအခြေခံဥပဒေကိုအခြေခံပြီးတော့ပေါ်ထွန်းလာတဲ့လွတ်တော်ဖြစ်တဲ့အတွက်ကြောင့်တိုင်းရင်းသားပြဿနာတွေကိုဖြေရှင်းဖို့အတွက်တစ်ချက်အဓိကချက်ဆက်ရနှစ်ချက်တိုင်းဒေသကြီးနဲ့ပြည်နယ်အဆင့်ဆွေးနွေးပွဲတွေလုပ်ရမယ်ပြီးတော့ဒါအားလုံးပါဝင်တဲ့နိုင်ငံရေးတွေ့ဆုံဆွေးနွေးပွဲတွေလုပ်ရမယ်အဲ့ဒီကနေပြီးတော့လွတ်တော်အတွင်းမှာအားလုံးစုံကြည်လက်မှတ်ရေးထိုးတဲ့အဆင့်ဆိုပြီးတော့တို့ကဒီလို၃ချက်ပြောတယ်ဆိုတော့ကလွတ်တော်နိုင်ငံရေးနဲ့မလုံလောက်လို့လွတ်တော်ပြင်ပမှာအဓိပ္ပာယ်ရှိတဲ့အားလုံးပါဝင်တဲ့လွတ်တော်ဆွေးနွေးမှုတွေလုပ်ဖို့ဆိုတာကသမရမေကလွတ်တော်ဆွေးနွေးမှုဘယ်လောက်အရေးပါတယ်ဆိုတာကျွန်တော်တို့တွေ့နိုင်တယ်